저는 기술로 앞에 January 나 1월 February 나 공내티 배아드킨 저는 그 부성 비례트에 치무한지야 피바레 대자 저는 그 치무한지고 또 변화의 밤이 있죠 저는 그 아테다데마 예신부 피바레 저는 디니 위미함에 흑바도구 사회테마 야이타비다 피바레 저는 디니로 full ordained 수레 스글로리네 빠떼비로 신사부 피바레 니마루마 쉼스와가 쾌칸 마따레 수라리 저는 디니 신사부 피바레 그러 디가 짬바이가로 쉼스와가 저는 루구 비아드키 쾌카 마타타레 수레 아창네 빠떼비 이페 칸지 띠 응에 쵸 카구이마 예타들루 저너루 아테따데마 나레시부 포뻬다 피데 이페 칸지 띠 응에 쵸마 빠들루 17마레 빠라 피빠레 에러 디 나빠이고 아치 뿌비로 저너루 삐센나이부 피빠레 저너루 브로아소 나래나이보 뼈부가 고스퍼 수레 세글롱아니 아사뷰부 피바레 고스퍼 수레 세글롱아 에원겔리 대야 에러 고스퍼부 다쿠디도 에원겔리 자가고 저너루 찌데카마 슈덩 남유네 찌루 야바레 바람아 슈덩가도 고스퍼 그레이스 제수도 아핀 저너루의 아따다데마 에원겔리 디아죠 다 피친 아무이자 아무이간 피친 수레 아빠이 고 고서 그레이스 비로 나레부 피바레 두디아 대파인가로 에라네 마피 도아베네 고스퍼 킹덤 에원겔리 디아네 사이네 나이간도 대고 친니 원요 비로 저너루의 뜻다마 죄와 진네 칸자시부 피바레 다죠 에원겔리 담요디베 피비메 슈라옹 남요가니 저너루 나레비로 아따다고 피신부 루바레 고스퍼 그레이스고 아옌 저너루 나레시부 피데 고스퍼 그레이스라 예수 크리스도 아핀 저너루 하 따 피데 예수 크리스도 아핀 아무이간 피데 수레 아창고 저너루 띠시부 피바레 에라리고 뾨비마 저너루 소도가 full ordained 로 코레 심소가 쾌카 맞다데 수레 자글롱고 뾨마베 뿌비로 리네데 아디베고 고 아따다데마 칸자야마 피바레 어러 디니 다 피야데 수레 아쿤 예하 부두 아피레 루 메예 크리스도 아피마베 아무이간 피야진하레 부두 아피 피다레 루 메예레 크리스도 아피마베 다비메 아예지데 아체 시바레 에라리고로 쩌노 노 아신라이레 모호베메 슈아 크루메 칸지 18네 응에 3마 시데 짬바이 드바이 리가 니베 쩌노루 나레 시부 피데 어로 슈아 크루메 칸지 18네 응에 3 알레리마 시데 다리로 쩌노루 뛰메 소로 아뚜뚜 파티야오 뛰메 스윈 아뚜뚜 파티야오 타와 아테 무가 만도 부야드케 뜻수디 피떠 무도 꾸도고 라가 세루도무도 크리스도고 라가 띠쫀진디 디네 추도니 고몬 마리 디네 고스퍼 그레이스 라 부야드케가 쩌노루고 쉼스와가 쪼틴 빈신 삐타다리 아마이 시데 어로 룰리비도 아빠디가 쩌노 위먀데 테마 디 자가고 뚜윈뚜윈지 똥라이데 부야드케가 쩌노루고 녜예 짜시부 루피 판신다 모호바부루 쩌노 타카들레레 뾨바레 비인레 부야드케가 가바우짠 칸지 띠 26 29 야 나두이 뽕드단네 아니 뚜예 이미지 뚜예 라이크니스네 쩌노루고 테데마 테타삐데 루루 코레 쩌노루가 부야예 드단도가 디 아테데마 시삐로 부야 드단도네 판신데 루고 녜예 짜부 부야드케가 시제야메 소예 에라
ရှေးမဆော့တဲ့ကအစင်မပြေပါဘူးအဲ့တော့ဘုရားသခင်ကအဲ့ဒီရည်ရွယ်ချက်နဲ့လူကိုဘုရားသခင်ကဖန်ဆင်းထားတာမဟုတ်ဘူးအဲ့တော့ဘာအတွက်လဲဆိုတာလဲကျွန်တော်တို့သဘောပေါက်ပြီးသားပါအီဒင်ဥယျာဉ်အလယ်မှာရှိတဲ့ကောင်းမကောင်းတိကျရာအပင်ရဲ့အတီးကိုနော်အာဒံအီဝါကိုဘုရားသခင်ကမစားနဲ့စားတော့နေမှာဧကမန်တည်မယ်လို့ပြောပေမဲ့လေနော်လွှဲချเสียစာဒလာမြွေတဲကိုဝင်လို့เนาะဤဝစားရပါတယ်အာဒံစားရပါတယ်ဘလူးပြောပြောအပြစ်တရားဟာအဲ့ဒီချိန်ကနေစပြီးကျွန်တော်တို့စီကိုကူးဆက်ရောက်ရှိလာပြီးတဲ့ခါမှာကျွန်တော်တို့ရဲ့အတ္တတာထဲမှာဆုံးရှုံးမှုတွေဟာเนาะပျက်စီးဆုံးရှုံးမှုတွေဟာစားသောနေ့မှာဧကအမှန်တည်မယ်လို့ပြောတဲ့အတိုင်ချက်ချင်းဘုံကနေလဲမတည်သွားပြီမဲ့ဖျားသခင်ဖန်ဆင်းထားပေးတဲ့အာဒံဒီအသက်တထောင်နေရမယ်တထောင်နေရမယ်လို့မတတ်မှတ်တော့လေဤတန်းတော့ကနေပြီးတော့အသက်အပိုင်းချလီဖြစ်လာရတယ်လို့ဣဒင်ဥင်းနဲ့ကထွက်ခွာခြင်းလို့ခေါ်တဲ့ဖျားသခင်နဲ့ဝေးကွာရခြင်းလို့ကျွန်တော်တို့ခံစားရတယ်အဲ့တော့အပြစ်တရားဟာ separate ဖြစ်စေတယ် separation from God ဖျားသခင်နဲ့ဝေးကွာစေတယ်အဲ့တော့ယူရင်းပျက်စီးသွားရခြင်းတွေအရာအားလုံးဟာအပြစ်တရားကြောင့်ဖြစ်ပေါ်ရတယ်။သို့တော်လည်းဖခင်ကလူကိုချစ်တော်ကြောင့်အီဒင်ဥယျာဉ်အဝမှာပင်လေသူ့လက်နဲ့သရဝနှကောင်ကိုတတ်ပြီးတော့မှလူလင်မယားကိုဝစ်လုံလွှမ်းခြုံစေပြီးသွေးဆွန်းသောဝစ်လုံအဖြစ်အီဒင်ဥယျာဉ်ကထွက်ခွာစေတယ်။မပြီးသေးဘူး။ထွက်မြောက်အချမ်းမှာတူလေးတကောင်ကိုတတ်တကားတို့တကားတိုင်းမှာတုတ်ပြီးတော့နော်ဣတိလလူမျိုးတွေအနည်း400ကျော်နော်ကျုံခံတဲ့ဘဝကနေပြီးတော့ဣတိလလူမျိုးတွေကအေဂုတုတန်းပြီကနေဝေါမြောက်စွာနဲ့ရွှေတွဲလွဲငွေတွဲလဲနဲ့ထွက်လာရအာဒံနဲ့ပြီးသေးလားဆိုတော့မပြီးသေးပါဘူးယနေ့ဓမ္မတိကာလရောက်တဲ့ခါမှာခရစ်တော်အားဖြင့်လောကတိုင်ပေါ်မှာအတီခံ၍သုံးရမြောက်သောနေ့မှာထမြောက်တဲ့ခါမှာအပြစ်သားဖြစ်တဲ့ကျွန်တော်တို့ကယေရှုခရစ်တော်ကိုယုံကြည်သောသူတိုင်းထာဝရအသက်ကိုခံစားရဒါကြောင့်ဖယားဟာလူကိုဖန်ဆင်းကလေးကငရေကြဖို့ရည်ရွယ်ချက်နဲ့ဖန်ဆင်းတာမဟုတ်ဘူးဒါဆိုသူ့မှာရည်ရွယ်ချက်ရှိပြီးသားဖြစ်တယ်အဲ့တော့ကျွန်တော်တို့သဘောပေါက်ဖို့ကဒီနေ့ကျွန်တော်တို့ထင်တယ်လို့ခရစ်တော်ကိုယုံကြည်တဲ့သူတွေပေါက်ဖွာလာတာမရှိဘူးအေဝံဂေလိတရားကိုကြိုးစားလှုပ်ဆောင်ပါလျက်နဲ့ဒီနေ့ဖယားเจ้าမှာလူတွေပြည့်ညီပြီးတော့ကျွန်တော်တို့ရဲ့ခရိယံရဲ့ပါစနိတ်ကတိုးတက်ညာပြပြီးတော့တရားရာဂိုင်းလုံးမှာ99ရာဂိုင်းလုံးအထိရှိပြီဆိုတဲ့အစ်စ်မျိုးမရောက်နိုင်သလိုဘာကြောင့်ဖြစ်နေရတာလဲစဉ်းစားစရာရှိတယ်။ဟာကျွန်တော်တို့မိသားစုထဲမှာပြောင်းလဲတဲ့သူတွေနော်အပြည့်အဝဘာကြောင့်မဖြစ်ရတာအသင်းတော်ထဲမှာဘာလို့မဖြစ်ရတာလဲ။တခါတလေတော့ကိုကိုတိုင်တောင်မှစိတ်ချရပါမလားလို့နော်ဖြစ်လာတဲ့သူတွေလည်းရှိတယ်အဲ့တော့ကျွန်တော်တို့ပြန်ပြီးတော့နောက်ကျောင်းပြန်တတိထားဖို့လိုတယ်အဲ့တော့ကျွန်တော်တို့သတော်ကဖတ်သွားတဲ့ဒီကျမ်းစာကိုပြန်တတိပြုဖို့ဖြစ်ပါတယ်ထာဝရအသက်မူကားမှန်သောဖရာသခင်တဆူဒီဖြစ်တော်မူသောကိုတော်ကို၎င်းစေလွတ်တော်မူသောခရစ်တော်ကို၎င်းတည်ကျွမ်းခြင်းသည်အဲ့တော့ယေရှုခရစ်တော်ကိုသူတည်ကျွမ်းတဲ့အပေါ်မှာမူတည်ပြီးတော့ထာဝရအသက်ရတာဖြစ်တယ်။ဒါသတိထားဖို့လိုပါတယ်။အဲ့တော့တခါတလေမှာဒီနေ့ယေရှုခရစ်တော်ကိုသူတို့ဘယ်လိုသိတာလဲဆိုတဲ့ဟာကိုကျွန်တော်တို့မစင်စားဘဲနဲ့လူတွေအားလုံးကိုခရစ်တော်စီကိုပို့ပေးခြင်းဇောနဲ့ယုံရင်ပြီးရောယုံရင်ပြီးရောယူယူလေးယုံလိုက်လို့ကျွန်တော်တို့ပြောခဲ့တဲ့ဤရက်တွေအများကြီးရှိပါတယ်။အိုးမင်းယုံလားယုံတယ်ဆိုတာနဲ့ဝမ်ပန်တသာစီချိုပြီးတော့မင်းတို့ထာဝရအသက်ရပြီဆိုပြီးတော့အဲ့ဒီလိုတစ်ခါတည်းနှစ်သိမ့်ပြီးတော့အားပေးလိုက်တာဒီလေအများကြီးရှိပါတယ်ဒါပေမဲ့ထာဝရအသက်ဆိုတာကိုယ်တိုင်ရရတာဖြစ်တယ်ကျွန်တော်တို့သဘောပေါက်ဖို့လိုတယ်တော့ကျွန်တော်တို့အသက်တာထဲမှာသူကိုယ်နိုင်နှလုံးသားထဲမှာထာဝရအသက်ရဖို့ယေရှုခရစ်တော်ကိုသူဘလို့တိကျွမ်းတယ်လဲဆိုတဲ့ပုံမှာမူတည်တယ်အဲ့တော့ကျွန်တော်တို့ခရစ်ဝင်ကျမ်းထဲမှာမြေလေးမျိုးအကြောင်းပြောပါတယ်အဲ့တော့နှလုံးသားလေးမျိုးကိုသူကပြောချင်တာဖြစ်တယ်ပထမမြေကမျိုးစိကျဲတဲ့ခါမှာလမ်းပေါ်မှာကျသွားတယ်ငှက်တီလာကောက်စားသွားတယ်အဲ့တော့ဒီမြေကတော့အစသေးကဘာမှအဆင်ပြေမှာမဟုတ်ဘူးဆိုတော့เนาะ
အခုကြာအခုပြောက်သွားတဲ့เนาะအသက်တာမျိုးနှလုံးသားပိုင်ရှင်နေဒုတိယမြေကကြောက်ပေါ်ပြီးတော့မြည်နေတဲ့နေရာမှာမျိုးစေ့ကြတယ်အပင်လေးတော့ပေါက်လာနေပူတဲ့ခါမှာအပင်သေသွားတယ်ဒါလည်းဒုတိယတစ်မျိုးကဒီစိတ်နှလုံးပိုင်ရှင်နေအစင်မပြေပါဘူးတတိယတစ်မျိုးကိုရောက်လာတယ်စူးချုံထဲမှာကြတဲ့မျိုးစေ့ဖြစ်သွားတယ်အပင်တော့ပေါက်လာတယ်ဒါပေမဲ့ तू ကအသီးမသီးဘူးလို့ तू ရေးတယ်စဉ်းစားစရာဖြစ်လာတယ်ကွာအဲ့တော့တတိထားရစဉ်းစားစရာဖြစ်လာပြီးတော့မှသရုတ်ထအမျိုးအစားနှလုံးသားကိုသူကဖော်ပြကောင်းသောမြေမှာကြအဲ့တော့အပင်ပေါက်ရုံကအတီးတီးတယ်ဘလို့တီးလဲဆိုရင်30တဲ့ပြီးတဲ့ခါမှာ60တဲ့ပြီးတဲ့ခါမှာ100လို့သူကရေးတယ်အဲ့တော့စဉ်းစားစရာဖြစ်သွားပြီအဲ့တော့ပထမမြေနှမျိုးတော့ဖယ်လိုက်တော့အစင်မပြေဘူးဒုတိယမြေနှမျိုးကိုစဉ်းစားတော့ဒုတိယမြေကစူးဂျုံကြားထဲမှာကြတဲ့မျိုးစေ့နဲ့ကောင်းသောမြေမှာကြတဲ့မျိုးစေ့ဖြစ်တယ်။သူတို့တို့ခုရဲ့ဌာနချက်ကအပင်ပေါက်တာချင်းတူပေမဲ့အတီးမှာကွာသွားတယ်။စူးဂျုံကြားထဲမှာကြတဲ့မျိုးစေ့ဟာလုံးဝအတီးမတီးဘူးဖြစ်နေတယ်။စဉ်းစားစရာဖြစ်သွားမှာ။အဲ့တော့အခုဒီချမ်းပိုက်နဲ့ပြန်စဉ်းစားရ။ယေရှုခရစ်တော်ကိုသူဘလို့တိကျွမ်းတာလဲ။သူတိကျွမ်းတာကအတီးမတီးနိုင်ဘူး။သူတိကျွမ်းတာကအတီးတီးနိုင်တဲ့အထဲကဓာတ်ခံမဖြစ်ဘူးသူတိကျွမ်းတဲ့နှလုံးသားကအတီးတီးနိုင်တဲ့နှလုံးသားအဖြစ်မပေါက်ဖွားနိုင်ဘူးအဲ့တော့သူတိကျွမ်းတာဟာဘယ်လိုမျိုးတိကျွမ်းတာလဲဆိုတော့တတိထားမိဖို့လိုတယ်ဒီနေ့လူတွေတော်တော်များများတက်တည်ခံကြခင်ဗျားတို့ကြားရပါတယ်ဖယားသခင်ကယောဂအထဲကကယ်တယ်ဖယားသခင်ကအခက်ခဲတွေကကယ်တယ်ဟာဒီဖယားကိုကျွန်တော်ယုံကြည်ပါတယ်လို့ပြောတာတွေအများကြီးရှိတယ်။ Okay အဲ့ဒီလိုပုံလာတဲ့သူတွေကိုမားတယ်လို့ကျွန်တော်မပြောပါဘူး။ဒါပေမဲ့ step တစ်ခုရောက်လာဖို့လိုတယ်။ဘာလဲ။တမလွန်မှာမိမိအပြစ်ကလွတ်တဲ့ကယ်တင်ရှင်တဆူတီးသောဖခင်ယေရှုအားဖြင့်တလန်းတီးသောလမ်းဖြစ်တဲ့တမန်တရားလမ်းကြောင်းကိုသူတော်ဖို့ခရစ်တော်ရဲ့အသွေးလမ်းကြောင်းနဲ့အပြစ်လွတ်ခြင်းကိုခံရပြီးထမြောက်ခြင်းရဲ့တကူနဲ့အဲ့ဒီအပြစ်နှုန်တွေကဆွဲထုတ်တယ်ဆိုတဲ့နောက်ဆုံး step လို့နေတယ်သူကနောက်ဆုံး step လို့နေတယ်ဒီနေ့တချို့သောသူတွေဆုတောင်းပေးရင်ယောဂပျောက်တယ်ကျွန်တော်မျက်စိထဲမှာလည်းတွေ့ဘူးတာတွေရှိတယ်ဒါပေမဲ့ကယ်တင်ပိုင်ရှင်သခင်ဖြစ်ယေရှုကိုယုံလားလို့မိမိအပြစ်ကကယ်တဲ့ကယ်တင်ရှင်ဖြစ်ယုံသလားငရဲကလွတ်တဲ့အရှင်ဖြစ်ယုံသလားဆိုရင်အဲ့ဒီ step မှာတက်သွားတယ်သူကအဲ့တော့ဘလို့မြေမျိုးလဲဆိုတော့စူးဂျုံတဲမှာကြတဲ့အပင်လိုပဲအပင်တော့ပေါက်တယ်အတီးမတီးဘူးတဲ့သူကအဲ့တော့ဒီနေ့ချစ်တော်ကြီးကိုမောင်မတွေစဉ်းစားဖို့လိုပါတယ်အဲ့တော့သူတိကျောင်းတာဘာလဲဆိုရင်ခရစ်တော်ကိုဘလို့အညီထားနဲ့တိကျောင်းလဲဆိုရင်ဘူဘူကြီးစတိုင်ပေါ့တရင်ရတဲ့ဘူဘူကြီးပေါ့တောင်းရင်ရတဲ့ဘူဘူကြီးပေါ့ဆုတောင်းရင်ပြည့်စီတဲ့အရာပေါ့အဲ့ဒီလိုတကူးရှင်အနေနဲ့သူကလက်ခံထားပြီးအပြစ်ကလွတ်တဲ့ကယ်တင်ရှင်ဖြစ်သူကလက်မခံထားဘူးဆိုရင်သူ့အတွက်ထာဝရအသက်ရစရာအကြောင်းမရှိဘူးအဲ့တော့တတိယမြေမှာကြတဲ့မျိုးစေ့ကျွန်တော်တို့အထဲထဲမှာအများကြီးဖြစ်နေတယ်သူကဒါကြောင့်အတိမတိဘူးသူကအဲ့တော့အတိမတိတော့သူတို့ကပြောရှာတယ်အတိမတိတော့ဘာဖြစ်လဲတဲ့အတိမတိတော့ဘာဖြစ်လဲပိနေပင်အတိမတိတော့ဘာဖြစ်လဲတရက်ပင်အတိမတိတော့ဘာဖြစ်လဲအပင်ပေါက်နေတာပဲချမ်းစာအဲ့ဒါလို့မပြောဘူးကောင်းသောမြေမှာကြတဲ့အပင်ဟာအပင်ပေါက်တယ်လို့သူကအဲ့တလောက်အရေးတကြီးမပြောအပင်ပေါက်ပြီးတော့အတီးတီးတယ်သီးတာမှ30အမလေးတောင်းကြတော့60ဖြစ်သွားပြီနောက်တောင်းကြတော့100ဖြစ်သွားပြီသီးပုံသီးနည်းတော့မှမတူပြန်ဘူးသူကအဲ့တော့ကျွန်တော်တို့သတိထားရအောင်အဲ့တော့ခရစ်တော်ကိုဘယ်လိုသိကျွမ်းတာလဲဆိုတဲ့အောက်ဆုံး base ကိုကျွန်တော်တို့ short တွေ့မထားပါနဲ့နောက်တမလို့မှာအပေကလွတ်တယ်ဆိုရဲအာမခံချက်ကိုကိုတိုင်မရသေးရင်ဘာမှရှက်စရာမလိုယေရှုခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ဖြစ်ယုံဖို့လိုတယ်အပြစ်ကလွတ်တဲ့အရှင်ဖြစ်လောကကတိုင်ပေါ်မှာကျွန်တော်အပြစ်တွေအသေးခံပြီး၃ရက်မြောက်သောနေ့မှာသ
တည်ခြင်းမြစ်စုပေါင်းအောင်တဲ့ဘုရားကိုကျွန်တော်ရဲ့တဆူဒီသောကေတင်ပိုင်ရှင်ဖြစ်ခင်ဗျာယုံကလားဆိုတဲ့ပုံမှာမူတည်တယ်မယုံလို့ကတော့အတီးလုံးကမတည်ဘူးဟာဒါဆူချမ်းပိုက်တော့ရွကြတယ်လူမီဒီကခရစ်တော်၌ရှိလျင်အတစ်ပြုပင်သောသရဝါဖြစ်တယ်ဟောင်းသောယာတို့သည်ပြောင်းလဲ၍ခတ်သိမ်းသောယာတို့သည်အတစ်ဖြစ်ကြထို့သူဖြစ်သောဘုရားရဲ့တကူတော်နဲ့ဖြစ်တယ်လို့ပြောတဲ့အခါဒီထဲမှာမှဘုရားတကူတော်ကအလုံးမလုံးရင်သူဘယ်လိုလုပ်အတီးတီးမလဲဒါကျွန်တော်တို့သဘောပေါက်ဖို့ဖြစ်တယ်ဒါကြောင့်ဒီယောဟန်ဆက်ခွန်3ဟာအရေးကြီးတယ်အဲ့တော့ယောဟန်ဆက်ခွန်3ကိုအခြေတည်ပြီးတော့မှကျွန်တော်တို့ကအိဖက်တိ6ကိုကျွန်တော်တို့ကစဉ်းစားမှာပြီးတော့မှတိ7ကိုကျွန်တော်တို့ကစဉ်းစားရတိ6ကဘာပြောလဲဆိုရင်ငါတို့ဒီယေရှုခရစ်အားဖြင့်တားအရာကိုရမိအကြောင်းအလိုတော်ရှိသောစေတနာအတိုင်းရှိမစော့ကခွဲခတ်မှတ်သားတော်မူ၏ဒါကြောင့်ကျွန်တော်ကဒီနေ့ဖခင်ရဲ့မြစ်တာကိုနားလေတဲ့ခါမှာဟာလေလုယာလို့အကြိမ်ကြိမ်អော်ရတာဖြစ်ဖို့ကိုရှေးမဆော့ကခွဲခတ်မှတ်သားတယ်အဲ့တော့ full ordain ဆိုတဲ့စကားလုံးကို dictionary မှာကြည့်တဲ့ခါမှာ dictionary ကတော့ကျွန်တော်တို့ဝิญญရေးရစကားလုံးမျိုးတိတ်မရေးပါဘူးသူကတော့သူရေးတဲ့စကားလုံးကိုကျွန်တော်ပြောမှာကျွန်တော်ဒီမှာရေးထားတာကတော့ကျွန်တော်ကဝิญญဘိုင်းဆိုင်ရာနဲ့ပြန်ရေးတာသူရေးတဲ့စကားလုံးကဒီလိုမျိုးမဟုတ်ဘူးမိမိရဲ့ကံကြမ္မာနောင်ဖြစ်လာမဲ့ကံကြမ္မာကိုကြိုတင်ပြီးတော့ပြထမ်းတာအဲ့ဒါလို့ရေးတယ်နောင်ဖြစ်လာမဲ့ကံကြမ္မာလူတစ်ယောက်ရဲ့အနာဂတ်မှာဖြစ်လာမဲ့ကံကြမ္မာကိုကြိုတင်ပြထမ်းတယ်တဲ့လို့ရေးတာ full ordain ဆိုစကားလုံးကရှေးမစောကခွဲခတ်မှတ်သားတယ်ဆိုစကားလုံးကနောင်ဖြစ်လာမဲ့ကျွန်တော်ရဲ့ကံကြမ္မာအတွက်ကျူပြီးတော့ပြထမ်းထားတာမင်းကအဲ့ဒါဖြစ်ရမယ်အဲ့ဒါဖြစ်ရမယ်လို့ပြထမ်းထားတဲ့ဟာတဲမှာမဖြစ်ရမှာတာတာတာအဲ့တော့ဒီနေ့အပေါက်ကျွန်တာတွေအများကြီးရှိသွားတယ်အဲ့တော့ဘုရားသခင်ကရှေးမစွာတဲ့ကလူတွေကိုကြည့်တဲ့အခါမှာနင်တို့အားလုံးဟာငါတာဖြစ်ရနင်တို့ဘူးမှမလွတ်စေရဘူးဒါကြောင့်တိုးတရာရှိတယ်သူတကောင်ပြောက်သွားတဲ့ခါမှာ69កောင်ကိုထားပြီးတော့တကောင်ကိုပြေးရှာတယ်ဆိုတော့အိတာပြောတာသူမြစ်တာကတကောင်ရော့တာနဲ့လက်မခံနိုင်ဘူးနောက်တစ်ခုလည်းပြောသေးတယ်သူးချံတဲမှာရှိတဲ့သိုးကိုလည်းငါပိုင်တယ်တဲ့သိုးချံအပြင်မှာရှိတဲ့သိုးလည်းသူပိုင်တယ်လို့ပြောတယ်အဲ့တော့ဖယားကရှင်းမစွတဲ့ကလူတိုင်းကိုကြည့်တဲ့အခါငါသားဖြစ်ဖို့ဒါပေမဲ့ကျွန်တော်တို့အပေါက်ကြုံတယ်အတားဆူရင်ဘာဖြစ်လို့လဲကွာပြီးချင်တဲ့လူကပြီးချင်တာနင်တို့ကကြားတဲ့ကဝင်ဝင်ပြီးတော့မရဘူးတို့မဖြစ်ဘူးတို့ကုလိုကန့်လန့်တယ်မပြောနဲ့လို့ထင်စရာရှိတယ်မဟုတ်ဘူးကျွန်တော်ပြောချင်တဲ့သဘောကမဟုတ်ဘူးကျွန်တော်တို့ကအဲ့ဒီနေရာမှာပို့ပို့ဆဆတွေးပြီးတော့အလွဲအယူပြီးသွားတဲ့သဘောဖြစ်သွားတာအဲ့တော့ကိုယ့်ရဲ့ထာဝရတဲ့နဲ့ဆိုင်တဲ့အရာကိုကိုယ်ကိုယ်တိုင်ကကြောက်ကြောက်နာနာပြင်ဆင်ရကြောက်ကြောက်နာနာတွေးရဘာကြောင့်လဲကျွန်တော်ကိုယ်တိုင်ထာဝရတဲ့ရတဲ့အခါမှာရတယ်လို့ထင်ခဲ့တဲ့ခုနှစ်ကတစ်ကနေ16ထိရှိတယ်ဒါကြောင့်နှစ်ချင်းခံလိုက်တယ်ဟုတ်လာပြီလို့ထင်ပေမဲ့19နှစ်ရောက်တဲ့ခါကျမှတည်သွားရင်ငရဲကလွတ်တဲ့လူလက်ညှိုးထောင်ဆိုမှဘာဆိုအဲ့ရာကနိုးတယ်လို့နိုးသွားတာအဲ့ဒီကျမှခရစ်တော်ဘယ်မှာရှိလဲဆိုရင်ဒီထဲမှာရှိသွားတယ်ဒီမှာမရှိဘူးဖြစ်တယ်အဲ့တော့ဘာကိုတိတ်သွားတာလဲဆိုရင်ခရစ်တော်ကိုအကျွမ်းတဝင်သိတယ်ဆိုတဲ့ကိစ္စမှာကျွန်တော်သိတာကခရစ်တော်ဟာဆုတောင်းရင်ရတယ်ဆိုတဲ့ဘုံကြီးအဆင့်ကိုကျွန်တော်ကယုံထားတာကေတင်သောအရှင်အပြစ်ကလွတ်ပြေးသောအရှင်တဆူသီးသောဖရာလို့ကျွန်တော်ယုံထားတာမဟုတ်ဘူးဆိုတာကိုယ့်အကိုသရုပ်ကွဲသွားတာအဲ့ဒီကြောင့်မှယေရှုကိုဖမ်းကင်တော့မှမိသွားတာသူကမိသွားတာအဲ့တော့အဲ့ဒီလိုကပ်ပြီးတော့လွတ်သွားတဲ့လူတွေအများကြီးရှိတယ်။ဒါသဘောပေါက်ဖို့ဖြစ်တယ်။အဲ့တော့ဒီနေ့အသင်းတော်ထဲမှာ born again တွေမရှိတာဟာဘာကြောင့်လဲဆိုတော့ကပ်ပြီးတော့လွတ်သွားတာကပ်ပြီးတော့ထွက်သွားတာအဲ့တော့ကျွန်တော်တို့ဒီအချက်ကိုသဘောပေါက်ဖို့ဖြစ်တယ်။ပြည့်ရခါမှာကျွန်တော်တို့ကိုပါပါလေးအစိတ်ထဲ့သွားတာဒီကလည်းအများကြီးရှိသေးတယ်။အဲ့တော့ဒုတိယ
ဒုတိယတစ်ဖက်ကအငယ်7ဒါကျွန်တော်ကျမ်းပိုက်မရေးလိုက်မိဘူးမိမိစေတနာတော်ဤအလိုတော်ကိုလိုက်၍အလုံးစုံတို့ကိုစီရင်ပြုပြင်တော်ပြုပြင်တော်မူတတ်သောသူဤကြံစီခြင်းရှိသည့်အတိုင်းရှေးမစောကခွဲခန့်မှတ်သားသည်နှင့်အညီငါတို့သည်ထိုခရစ်တော်အားဖြင့်အမူခံဖြစ်တယ်ချစ်တော်ကြီးကိုမောင်မားတွေခရစ်တော်ယုံရင်ဒီထဲကိုခရစ်တော်ရပြီခရစ်တော်ရတော့သူဟာအမူခံဖြစ်တယ်ဆိုတာဘာလဲဆိုတော့ခရစ်တော်ကိုကယနေ့မနေ့နောင်ကာလမပြောင်းလဲသောအရှင်လို့ပြောတဲ့အတွက်ကြောင့်ခရစ်တော်ရှိခြင်းဟာအမူခံဖြစ်ခြင်းဟာကျွန်တော်တို့နဲ့တထပ်သေးဖြစ်နေတာအဲ့တော့ကျွန်တော်တို့ကအမွေခံဖြစ်တယ်အဲ့ဒါကိုကျွန်တော်လက်ဒီမှာအပတ်တိုင်းရှင်းပြရင်ပြောပါတယ်ဟာဝိညာဉ်ရေးရမရင်ချက်သေးရင်အမွေခံမရှိမဖြစ်သေးဘူးအမွေဟာသူ့လက်ထဲမှာမပိုင်သေးဘူးရင်ချက်မှအမွေပိုင်ဖြစ်တယ်အဲ့ဒါဒီကပါပါလေးကျွန်တော်တို့ကိုထဲ့တာအမှန်တော့အဲ့ဒါလို့မဟုတ်ဘူးယေရှုခရစ်တော်ဒီမှာရှိရင်ကျွန်တော်တို့ဟာအမွေခံသားဖြစ်နေပြီအဲ့တော့အဲ့ဒါကို sonship လို့သူကသုံးတယ်Sonship ဆိုတဲ့သဘောတရားသူ့ရဲ့ right ကိုကအမွေခံဖြစ်ခြင်းရဲ့ right ကိုသူကနားလေရင်တစ်လုံးနားလေရင်တစ်လုံးသုံးကြည့်ရရနှလုံးနားလေရင်နှလုံးသုံးကြည့်ရရငါးလုံးနားလေရင်ငါးလုံးစလုံးသုံးကြည့်ရရမယ်သူကသူ့ရဲ့ right ရှိတာဟာအကုန်သုံးလို့ရ Sonship ဆိုတဲ့သဘောတရားဟာသုံးဖြစ်ခြင်းရဲ့အရေးအရာကိုသူကသုံးတတ်ရင်သုံးတတ်တယ်လို့အကုန်ခံစားဖို့အမွေခံဖြစ်တယ်သူကအဲ့တော့ဒီနေ့ဘောနဂင်တိုင်းဟာကျမ်းစာဖတ်ဘောနဂင်ဖြစ်တာနဲ့ဆုတောင်းတယ်ဘောနဂင်ဖြစ်တာနဲ့ဖခင်ကြောင့်တက်ဘောနဂင်ဖြစ်တာနဲ့ဘိုင်ဘယ်ဆိုင်သွားတယ်တားစရာမလိုဘူးကျွန်တော်တို့လည်းဒီတိုင်းပဲဖြစ်ခဲ့တယ်မဖြစ်တဲ့လူပဲအတင်းခေါ်နေရတာလာပါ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 တော့ပါလာပါလာပါနှုတ်ကပတ်တော်နားထောင်ပါဒီနေ့ဒီမှာရှိတော်ကြီးကိုဝန်မှတယ်ကိုကိုကိုမလိန်နဲ့လိန်လို့လည်းမရဘူးဘောနဂင်ဖြစ်လာတဲ့အခါမှာနှုတ်ကပတ်တော်အစစ်ကြားခြင်းနဲ့နှုတ်ကပတ်တော်အစစ်မကြားရင်တပတ်နှစ်ပတ်သုံးပတ်တောက်ခံသေးတယ်လေးပတ်ငါးပတ်ကြာတော့မတောက်ခံတော့ဘူးအဲ့ဒီညမှာမနေကျင်တော့ဘူးနောက်တနေရပြောင်းဘူးကွာဘယ်နေရာမှာအစစ်ရမယ်အစစ်ရတဲ့နေရာမှာသွားစားရတယ်ကွာအဲ့ဒါသူ့ကိုတင်ပေးစရာမလိုဘူးသူ့အထင်းတင်းမှာကွာဖြစ်နေတာကွာအဲ့တော့ဒီနေ့ချစ်တော်ကြီးကိုမောင်မတွေငါတို့မဖြစ်ဘူးအဲ့ဒါကွာကိုစဉ်းစားရယောခန်းကြီး19အငယ်3ကိုခရစ်တော်ကိုကျွန်တော်ဘယ်လိုတိကျွမ်းတာလဲအဲ့ဒါအဓိကကြတဲ့အချက်ဖြစ်တယ်တိကျွမ်းမှုတိကျွမ်းသည်လူနေသေးတာလားဘယ်လိုဖြစ်စဉ်းစားရအဲ့တော့တောင်းဖြစ်ခြင်းအမွေခံဖြစ်ခြင်းအဲ့ဒါလေးကိုကျွန်တော်တို့နားလည်ဖို့ဖြစ်တယ်ဒါကြောင့်တမန်တော်တို့ခန်းကြီး16အငယ်13ကနေ15မှာလူတိအကြောင်းကိုကျွန်တော်ရေးထားပြတာဒါအိမ်ကြရင်ဖတ်ကြည့်ပါလူတိကနော်အထယ်လေးရောင်းတဲ့မိန်းမဖြစ်တယ်သူ့မှာအလုတ်သမားတွေအများကြီးရှိတယ်ဒါပေမဲ့ဒီမိန်းမကတရားစရမှာတရားနာတယ်တဲ့နာခဲ့တဲ့ပြစ်ကာလဘယ်လောက်ရှိလဲကျွန်တော်မသိဘူးကျမ်းစာကလည်းအဲ့ဒါလိုမရေးထားဘူးဒါပေမဲ့တရားဟောဆရာပြောင်းလဲလာတော့တရားဟောဆရာရောက်လာပြီတရားဟောနေစေသူ့ရဲ့နှလုံးထဲမှာဖျားသခင်ဖွင့်ပြအဲ့တော့ဘာဖွင့်ပြတာလဲဆိုတော့ကတဆူဒီသောဖျားဖြစ်ဒီဖျားကိုယုံရင်ထော်ရတဲ့ရတယ်ဆိုတော့အဲ့ဒီနှလုံးထဲကပွင့်ထွက်သွားတယ်ဒါဆိုရင်ခက်ဆက်ဆက်သူဖျားရှစ်ခိုးတဲ့တရားစရမှာသူဘာဖြစ်တာအဲ့တော့ကျမ်းစာထဲမှာတရားနာစဉ်တွင်လူရဲ့စိတ်နှလုံးကိုဖျားသခင်ဖွင့်တယ်အဲ့တော့ဒီနေ့ဒီဥစားကျွန်တော်တို့တတိထားရမယ့်ကိစ္စဖြစ်တယ်။ဒါဆိုကျွန်တော်တို့ဒီပထမတစ်ပိုင်းလေးအဆင်ပြေပြီ။အဲ့တော့နင်းနေနားလည်ဖို့လိုတာရှိတယ်။တားဖြစ်ခြင်းဟာထာဝရဖြစ်တယ်။အမွေခံဖြစ်ခြင်းဟာထာဝရဖြစ်တယ်။နောက်တစ်ခုကကျွန်တော်တို့နားလည်ဖို့အင်မတန်ဝမ်းသာဖို့ကောင်းတဲ့အရာတစ်ခုကိုကျွန်တော်မြင်ရတွေ့ရကျွန်တော်ကိုယ်တိုင်ခံစားလာ။တားဖြစ်ခြင်းဟာထာဝရအမွေခံဖြစ်ခြင်းကလည်းထာဝရဖြစ်ပြီးမရွေလျော်တော့ဘူးမပြစ်တော့ဘူးကြောက်စရာဘာမှမလိုဘူးဘာကြောင့်လဲငကိုတဲကအမွေရစရာတစ်စက်မှမရှိတဲ့ကျွန်တော်တို့ရဲ့ရုပ်ကို
तू का चिलो पी बारे प्यो मारो या भी सोगरे होगा या जिया मशीरे अयोतला हो या ओ पी पी मारो कम्यासी का यूजिया चाऊ भामा मशीव तो वो पाहुलूरे अरो अमूलिकां पिने भी अरो अमूलिकां पिचिंगा थावरा ताह पिचिने थावरा तमे थावरा सुरे अयागानी नंटा थावरा दुकुगु कूतवा बोलूरे Eternity to eternity. Tawra gani, tawra wu kutwame. Belu kutwamale, amuelu kore, payad kene atu, no, atishiare, crypto apia, atishiare, amue kam pitche, edi ayane, ta pitche, ayaga. Hope no. Loka nine, songi, piwa o, jama o, osa trewa o, pinya. Lalaba alo kanzao, pipo dida, di loga, kisa, takude mohopene, nota idena di lo kore, gongi, a te yama, general su yazia, jaune shide, deo general alo tibi babi, terapu nalo shide, a te terapu, one yo chin terapu, hobino, di terapu de kore, di amuidi le, generuga, ta ya uma. Dajo, Taura, ya tapido, amuigani, Taura tegu, set windwabu lude. Ero, windwabu, nabalu yame, bama, kamia, gigi, jeje, do talk with all seka nivu, jansaga, adilu, mapiobu, no, di trail, atas libu lemlu, jaini bu lemlu, go go go, dan kapu lemlu. Duga, yoa, can you secondi ange toma? Crypto wu ti juan jin ha ni shan zwa ti juan bu lu la born again pipi do ma the truth of born again ga jin nat twa de di chi ni ma jin nat twa o phaya ta pipi su taung yin ya de a phaya kaung lai da huwa li kaung ji pe de di ha li kaung ji pe de ku bwa ma o phaya a tait kaung da be ba di dwe pyo ni da so loki kaisa di be tu ga pyo pi do jin nat ni de o si bwa yi tet la bi o dali dali di atit tit di ya la bi o ga ta tbi ni nang ja twa bi o da ni be jin nat phaya thakin ga atit lo ma hout de bu eternity to eternity twa ya a lo thawra de ga nau that thawra de khu ko twa ma su do edi crypto go ne shine zwa ti bo lu de twa A John to win Tida, and he got Nimne Shanshai, two poor, you got Tide, a Saint Pilabo, Kanya, Lola, Saipu Lula, Lola, Saipu Lula. Eda, Yakone, guide. Me Yongji Jingo, me Bane, Piam, Na Yongji Jingo, Hodima, a Chinshid. Our delay walks through the Glomo, Luriga, Mapio Chimbu, Dalejon or Dima, Shimpia, Piwan. Ero, Yongji Jine. A low pitching, a long to load them to do way. Yonane, Lupi da pit. Yon bima, loda, mobu. Yonane, Lupi da pit. Yonane, Juvi da pit. Yonane, Juvi da pit. Yonane, Shopi da pit. Yonane, Mataya be da pit. Yonji jine, aloha, tuhila. Dago, Yakoga, Yora. Every year, she went chebu, Tituade, Ateta. Crypto go ne shizwa yado to ne do de Eda go gospel go ne mu mine de muga gospel of grace so go ta pitching American pitching Jesu dojo pitwada Dame gospel of kingdom Payayan Nangando dego do in twada Eda go chunru nale go pit Edo balu de lesra aku aku jama chunru di hali patom If a candidate Sako Gani Sako to do payao, Shimponua, if a teno machine, then when do they go to suit down beta, the suit down jetty, and all general to do payao. If a candidate Sako Gani Sako, Ke Patiao, suit down the Chehumuga, Naru the King, Shukri, Payan the King, Chito Mudo, Bonchi do Aba, Camido di, Guru Nyaku, DJ Aloha. ปัญญาโกละกอโทปัญญีญานโกละกอตินโดอาปี้บามีอจองคอรอมุโดจองผ่มมะยะโดอะยากาอเบยาผิดติโกละกอตันศีลตุโดดิขันยะโด
အမွေတော်ဤဘုံစည်းစိမ်ကအဘယ်မြလောက်ကြီးဒီကို၎င်းယုံကြည်သောငါတို့၌ပြတော်မူသောအလွန်ကြီးလှစွာသောတကူတော်ကအဘယ်မြလောက်ကြီးဒီကို၎င်းတင်တို့သည်တိစေခြင်းကတင်တို့ဤဉာဏ်မျက်စိကိုလေးစေပါမိကြောင်းဆုတောင်းပတ္ထနာပြု၏ရှင်ပေါလုကဤဖြစ်တင်တော်ကိုပြောရင်းနဲ့ကျွန်တော်တို့ကိုလည်းပြောတာဖြစ်တယ်ငါဆုတောင်းပေးတယ်တဲ့ရှင်ပေါလုကသူဘာလို့ဆုတောင်းပေးတာလဲဆိုရင်ပထမတစ်ချက်ကကိုယ်တော်မြတ်ကိုတည်ခြင်းဟာကျွန်တော်လိုင်းတားထားပါတယ်ပညာကို၎င်းထိုးထင်းခြင်းဉာဏ်ကို၎င်းတင်တို့အားပေးပါမိအကြောင်းယေရှုခရစ်တော်ရဲ့အသက်တာတည်းရဲ့နှိဆိုင်မှုတွေကိုနားလည်ဖို့သူဆုတောင်းတယ်တဲ့ပညာကို၎င်းထိုးထင်းခြင်းYeah, the spirit of wisdom and revelation. Adi hago, yongji du dai ya bi lo. Ada ne atta da shao longo, kuro go ti juan jie ma ne shang tua bo pi si jie ma de. Tu su tao ne te ma pa de. Pa pi lo xin po lu di lu pio ra. Ero, di ni chi tao ni go mon ma de, mi ba di ga chan ro go, so ma de ka ma.သူတို့ဖြတ်ခဲ့ပြီးပြီဒီအတွေ့အကြုံသူတို့သိပြီးပြီဒီအတွေ့အကြုံရဲ့ခါတိမှုကိုခံစားပြီးပြီအခုကိုသားသမီးတွေကိုမဖြစ်စေခြင်းတဲ့ခါမင်းတို့ဒီလိုမလုပ်နဲ့ဒီလိုမသွားနဲ့ဒီလိုမပြောနဲ့ဒီလိုမနေနဲ့ဒီလိုမထိုင်နဲ့လို့အဲ့ဒီလိုဆိုရင်အဲ့ဒီလိုဖြစ်နိုင်တယ်အဲ့ဒီလိုဆိုရင်အဲ့ဒီလိုဖြစ်နိုင်တယ်ဘာဖြစ်လို့ဆိုတော့သူကိုယ်တိုင်ခံစားပြီးပြီနားလည်ပြီးပြီဖြတ်ပြီးပြီအဲ့တော့ရှင်ပေါလုက The spirit of wisdom andRevelation သူရသလားလို့ကျွန်တော်တို့ကသူ့ဘဝကိုလှမ်းကြည့်လိုက်အဲ့တော့ပေါလုလို့ခေါ်တဲ့ရှောလူဘဝရှိစဉ်တုန်းကခရိယန်တွေကိုဖမ်းထောင်ထဲထည့်တအဲ့ဒီချိန်မှာဓမ္မသက်လာမှာအလင်းတန်းကျပြီးတော့ခင်ဗျားမတူလဲဆိုနင်းဟင်းစေတဲ့ယေရှုပြီးတဲ့အခါမှာသူ့မျက်စိကွယ်သွားတယ်သုံးရက်တောင်မျက်စိကွယ်နေအဲ့ဒီလိုကြွယ်နေတဲ့ချိန်မှာသူက revelation ရသွားပြီ။အာနာနီဆိုတဲ့ဖျားကျွန်တယောက်ကသူ့ကိုလာဆုတောင်းပေးရ။ဆုတောင်းပေးမျက်စိမြင်မယ်။ဖျားသခင်ကသူ့ကိုနှိမ့်စေညင်ပန်းတင်ဒါကခရစ်တော်ရဲ့ဝမ်းမြောက်ဖွယ်ရာတည်င်းကိုဟောပြောတည်တည်ခံရမဲ့သူဖြစ်တယ်ဆိုတဲ့အဲ့ဒီ wisdom နဲ့ revelation ကအဲ့ဒီအချိန်မှာတည်းကသူကရနေပြီသားဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့အာနာနီကိုဖះပြောတော့အာနာနီကညင်းတယ်ကိုတော်ကိုတော်မသိပါဘူးဒီလူဟာခရိယန်လူနှိမ့်ဆက်ညင်ပန်းတာအခုလဲဓမ္မသက်လမ်းကိုလာတယ်ဆိုတာအဲ့ဒီခရိယန်တွေကိုဖမ်းဖို့လာတာဘာလို့ကျွန်တော်သွားဆုတောင်းပေးရမှာလဲအဲ့တော့ကျမ်းစာတိချပြဖတ်ကြည့်ပါဖះကပြောတယ်ငါရဲ့ဝမ်းမြောက်ဖွယ်ရာတည်င်းကိုနှိမ့်ဆက်ညင်ပန်းခြင်းဂျာကသူကပေါ်ပြရမယ်သူဖြစ်တယ်သူ့ကိုငါဖော်ပြထားပြီအာနာမီဆိုတဲ့လူလာပြီးတော့ဆုတောင်းပေးရင်သူမျက်စိပြတ်မိမယ်ဆိုတာသူကအစောကြီးတည်းကတည်နေပြီအဲ့တော့ချစ်တော်ကြီးကဝန်ဖားတယ်မျက်စိသာကန်းတယ်သူကအမောင်တဲမှာစံတဝါဝါဖြစ်တယ်သူက wisdom နဲ့ revelation ကသူ့စီမှာရှိနေပြီသားဖြစ်တယ်အဲ့တော့အဲ့ဒီလိုရထားပြီးတဲ့အတွေ့အကြုံရှိတော့သူကဤဖြစ်တဲ့မှာရှိတဲ့ယုံကြည်သူတွေကျွန်တော်တို့ကိုငါမင်းတို့ကိုလည်းအဲ့ဒီလိုဖြစ်စေခြင်းတယ်လို့ပြောတာအဆမ်းမှမဟုတ်ပဲအဲ့ဒါသူ့ဘဝရဲ့တက်တည်အဲ့တော့ကျွန်တော်တို့လည်းအဲ့ဒီတိုင်းပဲဖြစ်ရမှာအဲ့တော့ဒီနေ့ယေရှုခရစ်တော်ကိုတည်ထွန်းခြင်းဟာဖခင်ကိုယ်နဲ့ကိုယ်ကကျွန်တော်တို့ကိုငရေကျစေခြင်းတဲ့လူမဟုတ်တော့ကျွန်တော်တို့ကိုသူကဖွင့်ပြပေးရတယ် revelation လုတ်ပေးရတယ်ဒါကြောင့်ဖခင်ကညီတို့ငါ့ကိုရှာတာမဟုတ်ပါဘူးငါကညီတို့ကိုရှာတာပါအဲ့တော့ကျွန်တော်နားလေသွားတယ်အော်ဖခင်ကငါတို့ခရစ်တော်ကိုမြင်သွားတယ်ဆိုတာကသူကငါတို့ကို spirit of wisdom နဲ့ revelation လုတ်ပေးလို့ငါတို့မြင်သွားတာညီမို့ဆိုရင်မြင်မှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့တယောက်တည်းပဲမဟုတ်ဘူးလူတိုင်းကိုသူကဒီလိုဖြစ်အောင်လုပ်ပြီးဖို့ ready position ဖြစ်တယ်အဲ့တော့ဒါဆိုဘာလို့မဖြစ်တယ်လဲလို့မေးစရာရှိတယ်
any ma grace ya tbo tia ko na le bo lo de grace ya tbo tia ko na le a lo di ni grace lo pyo pyo pi lo jesus do jesus do jesus do de ke jesus do ma khan sa ya be jesus do ko chin lo aku 2015 2016 ma chin lo ji ji na na tbo cha lo pyo ni bi me di jesus do ga chin lo ho a sa de ga cha bu da chin lo ma pyo khin ne ga pyo de du de shi ma a mya yi beအဲ့တော့အဲ့ဒီပြောတဲ့ထဲကတဘောကြတဲ့ယုံကြည်သူတွေတဘုံကြီးပဲဘာဖြစ်လို့မချမ်းသာတာဘာဖြစ်လို့မယဉ်ကျက်တာဘာဖြစ်လို့ဘုရားသခင်ရဲ့တကူတော်နဲ့မပြေဝသူတို့ပြောတဲ့ဂျေဇုတော်ထဲမှာလူတာရှိမယ်လို့ကျွန်တော်တွေးမိသွားတယ်လူတာရှိမယ်ဘာလို့ယုံကြည်သူတွေမအောင်မြင်လဲသူတို့ကျွန်တော်တို့ဆောပြီးတော့ပြောတယ်ဟစ်တယ်အများကြီးကြပြီကျွန်တော်တို့တော်တဲ့လူတွေအများကြီးရှိပါတယ်ကျွန်တော်မှအခုမှဒါလေးမြင်တာအဲ့တော့ပြောတဲ့သူတွေပြောခဲ့ပြီးတော့လက်ခံတဲ့သူတွေလက်ခံပြီးကြိုက်တဲ့သူတွေကြိုက်ခဲ့ပြီးတော့အလူဝင်လေးလည်းပေးပြီးတော့ပုံအပ်ခဲ့ပြီးပြီဘာဖြစ်လို့သူတို့မအောင်မြင်လဲဘာဖြစ်လို့အခုကျွန်တော်တို့ခရစ်ယာန်သာသနာကြီးထဲမှာလက်ညှိုးထိုးပြစရာလူဘာလို့မရှိတာစဉ်းစားကြည့်ပါဦးအဲ့တော့ကျွန်တော်တို့တစ်ခုခုလိုတယ်အဲ့တော့ဘုရားကသူ့ကိုမြင်ဖို့လေ The spirit of wisdom ne revelation ကို ဖွင့်ပြသူကလုတ်ပြီးတယ်ဆိုတော့ငါတို့ကအားလုံးက complete ပဲလုတ်ထားပြီးသားလို့ဖြစ်နေတယ်ရှင်းမစွတဲ့က full ordain နေသားဖြစ်ရမယ်လို့လေသူကကြိုတင်ကြံစီထားပြီးပြီဟောကျွန်တော်ငရေကြဖို့အကြောင်းတော့မရှိတော့ဘူးဒါပေမဲ့ဘာလို့ငါလက်ထဲကလွတ်တယ်လို့ငရှင်းလက်ထဲကလွတ်တယ်လို့ ရှိုးကနေဘာလို့ကျွန်တော်ထွက်သွားပြီးတော့ငရေကြရတာအဲ့ဒါစဉ်းစားဖို့လိုလာပြီဘာဖြစ်လို့တူတယ်လို့ဖြစ်တာဘာဖြစ်လို့ဘယ်လိုကိမဖြစ်တာဘာဖြစ်လို့အတိမတိလဲခြိဆိုင်အောင်ကျွန်တော်ကြည့်ရမယ်အဖြေထွက်လာဘယ်ကိစ္စမဆိုဟတ်ထဲရဟောဘုရားသခင်လူချင်းအဲ့ဒီနေ့ချက်တော်ညကိုမှမှတယ်တည်သွားရင်ငရေကလွတ်တဲ့သူလက်ညှိုးထောင်းလို့ပြောတဲ့အချိန်မှာ ကျွန်တော်ကေတင်ချင်းမရပါဘူးတိသွားတယ်စဉ်းစားအပြည့်တော့ခရစ်တော်ဒီထဲရောက်သွားတယ်ခရစ်တော်ဒီထဲမှာမရှိဘူးတိသွားတယ်အဲ့လိုတိလို့ကေတင်ချင်းမရသေးပါဘူးကျမ်းစာပြောင်းငါတိသွားရင်ငါ့ကိုဘယ်သူကယ်မှာလဲငါအဖြစ်ကိုဘယ်သူလွတ်တာဘေးပေါ်မှာလွတ်တာအဲ့ဒီလွတ်တဲ့လူကတကယ်ကိုအသက်ရှင်အားလုံးသဘောပေါက်သွားပြီအဲ့လိုသဘောပေါက်ရင်ကေတင်ချင်းရလာဆိုမရသေးဘူး အဲ့ဒီစတက်ပြီးသွားတဲ့အခါမှာကျွန်တော်အိယာပေါ်မှာကျွန်တော်ဆူတောင်းတယ်ယေရှုခင်ဗျားတို့ကျွန်တော်ကောင်းကောင်းသိသွားပြီအရင်တော့ကျွန်တော်သိတယ်ဆိုတာကအခုသိတာနဲ့မတူဘူးသဘောပေါက်သွားပြီအဲ့ဒီမှာအခုကကျွန်တော်အတွက်ဘယ်လိုကယ်တယ်ဆိုတာကျွန်တော်သိသွားပြီကျွန်တော်အပြစ်ကြောင့်မယုံနိုင်ဘူးဆိုတာလေသိသွားပြီဒါကြောင့်ယေရှုခင်ဗျားကိုကျွန်တော်ကယ်တင်ပိုင်ရှင်ဖြစ်ယုံနေလို့ အဲ့လိုဆုတောင်းပြီးတော့အိတ်လိုက်လို့မနဲ့မိုးလေးနဲ့ခါမှာဒီထဲမှာစိတ်ချမှုရအဲ့ဒီယုံကြည်ခြင်းမထွက်သွားဘဲနဲ့ခင်ဗျားထာဝရအသက်မရဘူးစိတ်ချမှုမရဘူးအတိမတိဘူးသူကအဲ့တော့ခင်ဗျားရဲ့နှလုံးထဲကယုံကြည်ခြင်းအမှန်ထွက်သွားဖို့လိုတယ်အဲ့ဒါလေးတစ်ခုနဲ့တော့နောက်ဆုံးပိတ်မှာလဲထားပြီးတယ်အဲ့တော့ ဒီဂေါစပယ်ကိုပြောတဲ့အခါမှာဂျေဇုတော်တရားကိုပြောတဲ့အခါအက်ဆလန့်ဖြစ်သွားတယ်။ဘာမှလုံးဆရာမလိုဘူးမောင်ရေဒီလိုပြောလိုက်တာ။အဲ့ဒီပြောလိုက်တဲ့ချိန်မှာလုံးဆရာမလိုဘူးဆိုတော့ဟိုကအိုးမီယေရှုကိုယုံလာယုံနေ။တန်လေဆမ်းမှာယုံလိုက်ဆမ်းမှာပြောလိုက်ပြီလားနဲ့။သူလည်းယုံနေလို့ပြောတယ်။ပြီးတော့မှထာဝရတဲ့တကယ်မှမရဘူး။ မရလို့တူပွားတခြားလုံးကိုကြည့်ကြည့်လေအခုကျွန်တော်မျက်စိထဲမှာမြင်ရတာပဲအတိမမတိပဲဘယ်လိုလို့ဘောနဂင်ဖြစ်မှာလဲအဲ့တော့ကျွန်တော်တို့သဘောပေါက်ဖို့ဖြစ်တယ်အဲ့တော့ကျွန်တော်တို့ကထာဝရဖြစ်ခြင်းကိုသဘောပေါက်သွားပြီးမှ eternity to eternity ထာဝရထဲကိုဝင်မယ်ဘယ်လိုဝင်ရမလဲဘုရားသခင်ရဲ့ gospel of kingdom တွေကိုသွားမှာဖြစ်တယ်ဘုရားဟာငါ့ကိုဘာဖြစ်လို့မြေကြီးပေါ်မှာအဲ့ဒီလောက်ချစ်ပြီးတော့ ရှင်းမစွာကခွဲခန့်မှတ်သားတဲ့တာဖြစ်ဖို့အမွေခံဖြစ်ဖို့ရှင်းမစွာတဲ့ကဘာလို့ဒီလိုဖြစ်စီတာလဲ။အော်သဘောပေါက်ပြီဖခင်ကငါ့ကို
ပြောင်းလဲစီတာဒီမိကြီးပေါ်မှာသူသုံးရှင်လို့ပါအဲ့ဒါလေးရရင်ခင်ဗျားအဆင်ပြေပြီအဲ့ဒါလေးရတခုခုတော့သူငါ့ကိုခိုင်းကျင်လို့ပါအဲ့ဒါလေးရရင်လည်းအဆင်ပြေပြီအဓိပ္ပာယ်ကတော့ဘုရားသခင်ငါ့အပေါ်မှာရည်ရွယ်ချက်ရှိတယ်အဲ့တော့ဘုရားသခင်ရဲ့ eternal plan ထဲမှာခင်ဗျားစဝင်သွားတာတော့အဲ့ဒါစဝင်အဲ့တော့ဒီနေ့ချစ်တော်ညီကိုမောင်ဖားတယ်အဲ့ဒီလိုစဝင်သွားရင်ခင်ဗျာ depression ဖြစ်စရာအကြောင်းမရှိတော့ဘူးဒီနေ့ဘာဖြစ်လို့ Christian တွေ depression ဖြစ်လဲဘာဖြစ်လို့ pastor တွေဖြစ်လဲဘာဖြစ်လို့တည်ရသူ့ကိုဖရာသခင်ကဒီလောကကြီးမှာထားတာအကြောင်းမဲ့တက်တက်မဟုတ်ဘူးသူရည်ရထားတဲ့စီမံထားတဲ့အရာရှိတယ်ဆိုသူတည်သွားပြီအဲ့ဒီချိန်ဟာသူ့အတွက်စိတ်လုံးစရာဆရာကောင်းတဲ့ပါရှင်လို့ကျွန်တော်တို့ပြောနေတဲ့ပြင်းပြတဲ့အရာသူ့ထဲမှာထွက်လာအဲဒီအချိန်မှာသူ့ရဲ့မျက်လုံးထဲမှာအနာဂတ်မှာဒီရည်ရချက်ကိုဘယ်လိုဖြည့်ဆွမ်းပေးရမလဲဆိုတော့ယူပါယုံနေစမြင်သွားတာအဲ့တော့ဒီလူကပြင်းစရာအကြောင်းရှိမလားပြင်းစရာအကြောင်းဘာမှမရှိဘူးလှုပ်ကိုလှုပ်နေတာသူကပညာမတက်လဲသူလှုပ်မှာပဲပညာတက်ရင်လဲလှုပ်နေမှာပဲပတ်စံရှိရင်လဲလှုပ်မှာပဲပတ်စံမရှိရင်လဲလှုပ်မယ်သူကအဲ့တော့ eternal to eternity ဟာ gospel kingdom တဲ့ကိုသူကစဝင်သွားတဲ့အခါမှာသူ့ဘဝကြီးဟာအတိတ်ပဲရှိတဲ့အသက်တာဖြစ်သွားတယ်အဲ့တော့ဒီနေ့ကျွန်တော်ဒါလေးဖော်ပြပေးတာဟာအကြောင်းမဲ့တက်တက်မဟုတ်ပါဘူးလက်တွေ့ဘဝထဲမှာဖြစ်နေတဲ့ဟာတွေကျွန်တော်တွေ့ရပါတယ်ဒီနေ့လူတွေကအထဲရဟာကိုဂရုမစိုက်ဘူးအထဲရဟာကိုဂရုစိုက်ပြီးပါနှလုံးကိုဂရုမစိုက်ဘူးနှလုံးဟာအရေးကြီးတယ်သုတ်တန်စကားပြောပြီးသားပါနှလုံးဒီအတက်ကြီးချိန်ပြီးဖြစ်သောကြောင့်ဒီနှလုံးကိုအထူးသဖြင့်ဆောင်းလျှောက်ပါလို့သူကပြောပြီးသားဆောင်းလျှောက်ပါအထူးသဖြင့်လို့သူကပြောပြီးသားအဲ့တော့ကျွန်တော်တို့သဘောပေါက်ဖို့လိုတယ်နှလုံးဒီအတက်ကြီးအချိန်ပြီးဖြစ်တယ်ဒီနေ့ကျန်ကိုချန်ကတိတ်ပါစကားပြောလဲဒီတိုင်းပဲဒီနေ့ဝิญဉ္ဇဘောနဲ့ပြောရင်လဲနှလုံးဟာအရေးကြီးတယ်အဲ့တော့ကျွန်တော်တို့ကအဲ့ဒီအရာကိုသဘောပေါက်ဖို့ဖြစ်တယ်အဲ့တော့ကျွန်တော်တို့လုံရမှာလုံရမှာလေးကျွန်တော်ပြောခြင်းအဆုံးလေးမှာရှိတယ်မိမိကိုဖရာသခင်ထိုးအကြံစီတော်တဲ့သို့ခေါ်ဆောင်ကြောင်းနားလေလက်နေ့စဉ်ချီးမွမ်းဖို့ခင်ဗျားဘာမှမလုံနိုင်ဘူးကျွန်တော်လဲတချို့မလုံနိုင်တာတွေအများကြီးရှိတယ်အခုကျွန်တော်တို့အကွက်တက်မှာသုံးဓာတ်အဆောင်ဆောင်ကန်ထရက်တရားကိုကျွန်တော်မေးပါတယ်ခီးစဉ်တစ်ခုမှာသူက square feet ဘယ်လောက်လဲပီ40ပီ100ချပြီဆရာမြောက်ဆရာတော့မလိုပါဘူးလေအဲ့တော့ကျွန်တော် 1 square feet ကိုဘယ်လောက်နဲ့မြောက်ပေးရမလဲဆရာအရင်တော့ဘယ်လောက်မြောက်ထားလဲကျွန်တော်12000 15000 sorry တဲ့ဒီခေတ်ကအခုချိန်ကနှစ်တောင်းအထက်မှာရှိတယ်မြောက်ကြည့်လိုက်တယ်အဲ့ဒါနဲ့ပထမကျွန်တော်ပြောနေတဲ့ဟာ3800သူနဲ့တွေ့မှာပဲ2400ဖြစ်သွားတယ်အဲ့တော့ကျွန်တော်ကပူတောင်ဝေးတယ်လို့ခံစားရဟာလာ1800တော့အားတင်းနေတာ2400လို့ပြောလိုက်တော့ပိုးပြီးတော့စိတ်ထဲမှာဒါပေမဲ့ဖရာသခင်အကြံစီထဲမှာရှိတယ်အားမလျှော့စိတ်မပြတ်မျက်စိထဲမှာမြင်ထားတဲ့သုံးထပ်ဘာလို့သုံးထပ်ပြောလဲကွာနေ၅ထပ်ပြော၆ထပ်ပြောလုံးလို့မရလို့ပါလုံးလို့မရဘူးမေးပြီးပြီစီပင်ကိုကျွန်တော်မေးပြီးပြီနော်စုံစမ်းပြီးပြီနော်နှီးမျိုးစုံနဲ့ပြောပြီးပြီအဲ့တော့ကျွန်တော်သူတို့ချပြပြီးပြီဆိုတော့ကျွန်တော်သုံးထပ်ထက်တက်လို့မရတော့နော်အဲ့တော့ဟိုပညာရှင်ဒီပညာရှင်တွေကပြောပါတယ်အောက်ထပ်ကိုခက်မြင်းမြင်းဆောက်ပြီးမှအထပ်ကိုတင်လိုက်တယ်အဲ့ဒါတော့ဒါနောက်တစ်ပိုင်းဒါသူတို့တင်ပြီးတဲ့ဟာတွေပေါ့အဲ့တော့ကျွန်တော်ကသဘောပေါက်ပြီဒါပေမဲ့အဲ့ဒီသုံးထပ်ဆိုတဲ့ယူပါရီကကျွန်တော်မျက်စိထဲမှာမြင်နေပြီးပြီမိဘလို့ဆောက်ပါလေအင်ဂျင်နီယာအင်ဂျင်နီယာမဟုတ်ဒါပေမဲ့ဘယ်ပုံဆောက်မယ်ဆိုတာသိပြီးသားဘယ်နားမှာအင်တာထားမလဲဆိုတာဘယ်နားမှာဟောကန်ထားမယ်ဘယ်နားမှာနော်ဆောက်မဲ့သူကဘယ်မှာနေရမိဘချောင်းဘယ်မှာထားရမလဲအဲ့ဒါကျွန်တော်ကောင်းထဲမှာတွေးနေပြီးပြီပြီးတော့ပုံဖော်ထားပြီးပြီအဲ့တော့ဒီဗီရှင်ကြီးမြင်မှတော့စိတ်လှုပ်ရှားနေတယ်ဆူတောင်းနေတယ်ကိုတော်ကိုတော်အဲ့တော့ကျွန်တော်တို့ရဲ့ life ထဲမှာဖျားအကြံစီတော်ထဲမှာရှိနေတယ်ချီးမွမ်းစမ်းပါတဲ့
ချီးမွမ်းရင်ချီးမွမ်းရင်ချီးမွမ်းရင်နဲ့အဲ့ဒီအပေါ်မှာ desire ဖြစ်လာမိမိအာသာရောဖျားကြီးအချမ်းစီတွင်အသက်ရှင်လက် gospel kingdom eternity to eternity တဲ့ကိုကိုယ်တော်နဲ့တူစေရန်တောင်းတတဲ့စိတ်အဆုံးမှာခရစ်တော်၌ရှိသောစိတ်တော်တင်တို့၌လည်းရှိစေလောလို့ပြောတဲ့အတိုင်းဖျားရဲ့ဘုန်းတော်ကိုကျွန်တော်အသက်တာထဲမှာထင်ရှားစေမဲ့အသက်တာဖြစ်ခြင်းကိုဖြစ်လိုပါ၏ဆိုတဲ့တောင်းတတဲ့စိတ်နဲ့နေ့စဉ်တောင်းမယ်ဆိုရင်ထူတောင်းတတဲ့စိတ် desire ဒီအတွင်းနှလုံးသားထဲတွင်ခရစ်တော်ကိုသိကျွမ်းခြင်းအားစင်ဆက်မပြတ်ဖြစ်စေသောကြောင့်ချစ်တော်ညီကိုမောင်မလေးယောခန်ကြီးစခေါ်ငယ်တုံးမှာတဆူဒီတော်ဖျားအပြစ်ကခဲ့တဲ့ဖျားကိုတိကျွမ်းခြင်းဟာသာဟဖြစ်ခြင်းအဲ့ဒီသာဖြစ်ခြင်းဆိုတဲ့အရာကထာဝရအဲ့ဒီတိကျွမ်းခြင်းကိုပူရိနစ်ဆိုင်စွာတိခြင်းကထာဝရကိုထာဝရထဲကိုပို့တာဘာထာဝရထဲဖျားရဲ့ကျွန်တော်လောကကြီးမှာဖြစ်စေခြင်းနဲ့ဖျားရဲ့ကြီးမားတဲ့ God ရဲ့ plan ထဲမှာကျွန်တော်တို့ကတီတီလီဖြစ်ရင်တောင်မှသွားချိတ်တာကျွန်တော်ညီကောင်မောင်မဒီနေ့လူတွေအားလုံးကជីကြီးပဲပြောကြတာជីကြီးဖြစ်မဲ့ဟာတွေကိုပဲစဉ်းစားတာကောင်းလိုက်တာကျွန်တော်တို့အတွက်အားပေးပါအဲ့ဒီအជីကြီးကထာဝရပြန်ထဲမှာရှိတဲ့ယေရှုခရစ်တော်ရဲ့အကြံစီတော်ကိုချိန်မိဖို့လိုတယ်ဒါပေမဲ့ကျွန်တော်တီတီလီကလူရတီတီလီကထာဝရအကြံစီတော်ထဲမှာချိန်မိရင်ထာဝရဖျားရဲ့ကြီးမြတ်ခြင်းဟာတီတီလေးလာချိတ်လို့မရှုံးသွားပေမဲ့တီတီလေးကအကြီးကြီးနဲ့ချိတ်ပြီလို့ကျွန်တော်ကအလိုလျောက်ဘုန်းထင်ရှားတာအဲ့ဒီသဘောတရားကိုရသွားဖို့ဖြစ်တယ်ခမတယောက်ထဲပဲမြေကြီးပေါ်မှာရှိပေမဲ့ဒီတယောက်ထဲကအတစ်တော်ယူပါရောအတစ်တော်ဘုရားသခင်ရဲ့အကြံစီတော်နဲ့အလွတ်လုံသောအရာဟာတီတီလေးဖြစ်ပေမဲ့ထာဝရဘုရားရဲ့အကြံစီမှာသွားချိတ်မိတဲ့အတွက်ဘာမှအရာမထင်သလိုဖြစ်တော်လေထာဝရဘုရားရဲ့အကြံစီကြီးမားခြင်းဟာခမားကိုစုံလင်ပြေဝစေပြီးတော့ဘုန်းထင်ရှားစေတာဖြစ်တယ်။အဲ့တော့ဘယ်လိုမျိုးလဲတဲ့အဲ့တော့ကျွန်တော်ဒီမှာဆုတောင်းတဲ့အချက်ထဲမှာသောသောကပြောတဲ့ဟာမပါတဲ့ဟာလေးတွေကျွန်တော်ဖတ်ပြတော့အဲ့ဒုတိယဘာလဲဆိုရင်ကိုတော်မြတ်ကိုတည်ခြင်းအလို့ငါပညာကို၎င်းထိုးထွင်းခြင်းဉာဏ်ကို၎င်း the spirit of wisdom and revelation ပြီးတော့မှညှော်လင့်သောအရာကအဘယ်အရာဖြစ်ဒီကို၎င်းဟုတ်ပြီနော် hope of purpose ဖျားသခင်ရဲ့ကျွန်တော်တို့ပုံမှာထားတဲ့ရည်ရွယ်တဲ့အရာကိုညှော်လင့်နေသောအသက်တာနေ့တိုင်း exercise ဖြစ် exciting နဲ့အိုးဖျားရဲ့အချမ်းစီတော်ကြီးကဒီလောက်ကြီးပါလားဒီထဲမှာငါလိုလူကိုဖျားပါစေပါလားမပြီးသေးဘူးတဲ့နော် What the riches of glory of his inheritance in the saint သင်ရှင်သူတွေအတွက်ဖျားသခင်ထားတဲ့ထာဝရအမွေတော်တနည်းအားဖြင့်နော်အဲ့ဒီအမွေခံဖြစ်ခြင်းကိုကျွေဝခြင်းရဲ့ဘုန်းကြီးခြင်းဖြစ်အောင်ဖျားသခင်ကမြေကြီးပေါ်မှာကျွန်တော်တို့ကိုဖြစ်တည်တာမကထာဝရအแทမှလည်းဖြစ်ဖို့သူလုတ်ပေးမှာဒီနေ့ချစ်တော်ညီလိုမောင်မားတွေတုတ်တာစကားရှိပါတယ်ကောင်းချီးမင်္ဂလာဟာစီးစိန်ကိုဖြစ်စေတယ်စီးစိန်ဟာဝန်နေခြင်းကြောင့်နဲ့မရောဘူးလို့ပြောတယ်အေးဒါထာဝရဖျားရဲ့ကောင်းချီးဒီနေ့လူတွေအားလုံးစီးစိန်ခံစားနေရတယ်ဒါပေမဲ့ခင်ဗျားတို့ကျွန်တော်တို့သိမသိပါဘူးကျွန်တော်တို့တချစ်လိသွားတဲ့အတွက်ကြောင့်စီးစိန်ခံစားရတဲ့သူတွေတွေ့တယ်ဒါပေမဲ့သူတို့ကဝန်နေခြင်းအကြောင်းဘယ်နည်းလာမလဲဆိုတာသူတို့စောင့်နေရတယ်တထိတ်ထိတ်နဲ့စောင့်နေတယ်ဒါပေမဲ့ယုံကြည်သူတွေတန်ရှင်းသူတွေကောင်းကြီးမင်္ဂလာကနေဖြစ်တဲ့စီးစိန်ဟာခမားအေးချမ်းချမ်းနဲ့ခံစားပါတဲ့ဝန်နေခြင်းအကြောင်းတဆက်မှမရှိဘူးတန်ရှင်းမြည်ဆက်သွားမှာ National Blessing ကိုယ့်ရဲ့တန်ရှင်းမြည်ဆက်ကိုဆင်းဆင်းသွားမှာအဲ့ဒီလိုခံစားရမှာတန်တလားဆိုတော့ကျွန်တော်တို့မတန်ပါဘူးနောက်ဆုံးတစ်ခုလေ There are limited is his power to us လို့သူကသုံးတယ်ဖခင်ရဲ့ unlimited power ကိုကျွန်တော်တို့စီကိုစီးဆင်းစေပြီးတော့ဗ
ဘာကြောင့်စီးဆင်းကြရလဲ Who have faith ယုံကြည်တဲ့သူတိုင်းအဲ့ဒီဟာကိုမျော်လင့်တဲ့သူတိုင်းမှာဖခင်ရဲ့ unlimited power ကကျွန်တော်တို့ဆင်းပြီးတော့ကျွန်တော်တို့ကလူများတွေစီကိုပြန်စီးဆင်းမှာတန်တလားပြောရင်လည်းမတန်ပြန်ဘူးဒီနေ့ခင်ဗျားဆွတ်တောင်းလို့လူတွေပျောက်တယ်လူပုံလဲမှာဓာတ်ပုံရိုက်ထားစရာမလိုဘူးဖခင်သခင်ရဲ့တီတီလေးဟာကောင်းသောထာဝရဖခင်အကြီးကြီးမှာချိတ်ဖို့ပဲလိုတယ်ခင်ဗျားကြံစီသောအရာဟာဟောဒီဟုံးဆဲလေးမှာလူတွေပြောင်းလဲတယ်တီတီလေးပြဿနာမရှိဘူးခင်ဗျားတီတီလေးဟာထာဝရအကြံစီတော်ထဲမှာကိုတော်နဲ့ချိတ်ဆက်ပြီးတဲ့ဖခင်ရဲ့မျက်မှောက်တော်ထဲမှာခင်ဗျားဟာကြောက်ကောင်းတွေရွှေငွေတွေဖြစ်နေတာကောက်ရိုးတွေတစ်သားတွေမဟုတ်ဘူးဒီနေ့ကောက်ရိုးတွေတစ်သားတွေလုံတော့သူတွေအများကြီးရှိတယ်အဲ့တော့ကျွန်တော်တို့စဉ်းစားဖို့လိုတယ်ကျန်းစာအလကားလကားရေးပြတာမှမဟုတ်ပဲထာဝရဖျားရဲ့နေ့ရက်မှာမင်းရဲ့စစ်ကောက်ရိုးတွေတစ်သားတွေမျက်ချောက်တွေလောင်သွားမယ်ကိုရင်သူတစ်ကောသုံးကကျွန်တော်တို့ကိုဖော်ပြပေးတယ်အဲ့တော့ကျွန်တော်တို့သတိထားရဟမ်မလောင်ဘူးငါပါလို့ရခင်ဗျာတိတိလေးဟာထာဝရအကြံစီမှာချိတ်ဆက်ဖို့လိုတယ်ခင်ဗျားတယောက်တည်းလှုပ်တဲ့ဟာခင်ဗျားတယောက်တည်းဆူတောင်းတဲ့ဟာလည်းရှိမင်းရောက်ဆူတောင်းတာလည်းရှိမယ်အဖွဲလိုက်ဆူတောင်းတာလည်းရှိမယ်အဖွဲလိုက်လှုပ်တာလည်းရှိမယ်အတင်းတော်လိုက်လှုပ်တာရှိတီတီလေးတွေအားလုံးဟိုမှာလာချိတ်ဖို့လိုတယ်အဲ့တော့ဒီနေ့လူတွေကတီတီလေးဆိုရင်ဘာတစ်ခုမှမလှုပ်ချင်ဘူးအဲ့တော့ကျွန်တော်တို့ဒီຢာကိုအသက်တာထဲမှာပြင်ဆင်ဖို့လိုတယ်အဆိုးဒါပေမဲ့တစ်ကိုတော့လုံးဝကြော်မလာပါနဲ့တစ်ကဘာလဲဆိုရင်ယောဟန်ခန်းကြီးစက္ကောအငယ်သုံးထာဝရအသက်မူကမှန်သောဘုရားသခင်တဆူတည်းဖြစ်တော်မူသောကိုတော်ကို၎င်းစေလွတ်တော်မူသောခရစ်တော်ကို၎င်းတည်ကျွမ်းခြင်းတည်းဒီတည်ကျွမ်းမှုဟာထာဝရအသက်ကိုရခြင်းအမွေခံဖြစ်ခြင်းတည်ကျွမ်းခြင်းရဲ့နှိမ့်ဆိုင်မှုဟာထာဝရတည်းကထာဝရတည်းကိုပို့ပေးတဲ့အရာဖြစ်တယ်သဘောပေါက်ရဲ့ဒီလေကျွန်တော်တို့ပြင်ဆင်ပြီးတော့အလုပ်လုပ်ပါလို့ကျွန်တော်ပြောရင်လည်းဒီကုန်းချုပ်ချင်ပါဆုတောင်းရအောင Sing along, dream, man, oh baby.